ကျူးရှင်မင်းသားနေတို့ကတော့မြမနိုင်ငံမှာထိပ်တန်းမင်းသားတစ်လက်ဖြစ်တယ်လို့အကယ်ဒမီဆုများစွာကိုလည်းရရှိပိုင်ဆိုင်ထားတဲ့သူတစ်ယောက်လည်းဖြစ်ပါတယ်။နေတို့ရဲ့ပြိုင်သက်တွေကလည်းသူ့ရဲ့အချင်းအနှံ့ပသက်ပြီးစိတ်ဝင်စားနေကြတာပါ။ဒါပေမဲ့နေတို့ကတော့သူ့ရဲ့အချင်းအနှံ့ပသက်ပြီးပေါ်ပေါ်ထင်ထင်ချပြထားတာမရှိပါဘူး။အခုလက်တလုံးမှာတော့အနုပညာရှင်တွေရဲ့သတင်းတွေကိုပေါကောင်အပြည့်လူတီများနေတဲ့ဟန်ရင်းဝန်ကောင်ကနေဒုတိယတစ်ကြိမ်အဖြစ်နေတို့ရဲ့ကောင်မလေးဆိုပြီးဇုံတွဲပုံတွေနဲ့တကွပုံမှုတိကျတဲ့အချက်လက်တွေပါ ပေါ်ပြလာတာဖြစ်ပါတယ်။သူရဲ့လူမှုကွန်ရက်စာမျက်နှာမှာတော့နေတူဆိုတာတက္ကသိုလ်လုံးသိပြီးမြေတူရဲ့အခြေအေးကိုတော့ဘယ်သူမှမသိကြသေးဘူး။ကျုပ်ပဲသိတယ်။ပိုက်ထမ်းမှာပုံနာလေးရှိနေလို့အမှန်တော့နေတူ ਨੇ သူ့ချစ်သူកောင်မလေးမိငယ်တို့တွဲနေတာ၁၀နှစ်ကျော်ပြီ။ဒီကြားထဲမှာနေတူ ਨੇ တခါပြတ်သွားသေးတယ်။မိငယ် ਨੇ ပြတ်ပြီးတဲ့အချိန်မှာနေတူကလည်းတခြားကောင်မလေးတစ်ယောက်နဲ့တွဲလိုက်သေးတယ်။အဲ့ဒီကောင်မလေးနဲ့ပြတ်သွားပြန်တော့သူ့ရဲ့အချစ်ဦးမိငယ်နဲ့ပြန်တွေ့တာ နေတို့ကမိငယ်ကိုဘာလို့ချက်လဲဆိုရင်သူ့အပေါ်မှာနားလည်မှုရှိတာရယ်မိငယ်ကအပြင်းမပိုလှပြီးပိုချက်စီရကောင်းနေတာလေပါတာပေါ့။ဘာပဲဖြစ်ဖြစ်နေတို့ကိုချက်တယ်လို့နေတို့ချက်တဲ့ကောင်မလေးကိုလည်းချက်ပြရမှာပေါ့လေပြိတက်ကြီးရောတဘောတူတယ်မလား။ဆိုပြီးခုလိုရေးသားဖော်ပြထားတာလည်းဖြစ်ပါတဲ့။ဒါကတော့အကောင့်ပိုင်းဆိုင်ဟန်ရင်းဦးဒုတိယအချိန်ဖော်ထုတ်လိုက်တဲ့နေတို့ရဲ့လက်ရှိအခြေအနေဖြစ်ပါတဲ့။ ဒီလိုစိတ်ဝင်စားကြကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်တိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်။အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်။